မင်္ဂလာပါကျွန်တော်တို့အခုဒီ act ဆိုတဲ့မြင်းကွေးလေးတွေဆွဲပုံဆွဲနည်းကိုကျွန်တော်တို့လေ့လာမှာဖြစ်ပါတယ်အဲဒီတော့ကျွန်တော်တို့ဒီမြင်းကွေးလေးတွေမဆွဲခင်မှာသူကဆွဲမယ်ဆိုရင်ကျွန်တော်တို့ကဒီ reference location လေးတွေလိုပါတယ်ဥပမာကြရင်ကိုကဒီ point လေး3 point ကိုဆက်ချင်တာလားသို့မဟုတ်ဒီ column လေးနှစ်ခုကြားမှာဒီလမ်းအကွေးလေးကိုကလှုပ်ဖို့လိုအပ်တာလားအဲ့လိုမျိုးပေါ့နော်အဲ့ဒါဆိုရင်ကိုက reference ယူမှာကဘယ်နေရာနဲ့ဘယ်နေရာလေးကို reference ယူပြီးတော့ကိုကမြင်းကွေးလေးဆွဲချင်တာလဲအဲ့လိုမျိုးလေးတွေတော့ကျွန်တော်ကဆွဲမယ်ဆိုရင်တော့ဒီ reference လေးတွေယူပြီးတော့သုံးပြီးတော့ဆွဲရမှာဖြစ်ပါတယ်ဒီ act လေးတွေဆွဲမယ်ဆိုရင်အဲ့ဒီတော့ပထမဆုံးကျွန်တော်တို့အနေနဲ့ဒီ act မဆွဲခင်မှာသူ့ရဲ့ act command ကကျွန်တော်တို့ arc act ဆိုတဲ့ command ဖြစ်ပါတယ် arc act ဆိုတဲ့ command ကိုကျွန်တော်တို့ကသုံးအောင်မှာဖြစ်တယ်အဲ့ command ကိုကျွန်တော်တို့ကယူလိုက်တာနဲ့သူဒီမှာ default ဝင်နေတဲ့ပထမဆုံးဆွဲရမယ့်ပုံစံကိုသူကပြထားပါတယ် act command ကိုရိုက်လိုက်တာနဲ့အဲ့ရိုက်လိုက်တဲ့ထွက်လာတဲ့ command မှာသူကဘာပါလဲဆိုတော့သူက point 3 point ကိုဆက်ရမယ်ဆိုတဲ့command လေးပေါ့နော်အဲ့ဒါလေးဝင်လာတယ်တကယ်တမ်းကျတော့ act ဆွဲမယ်ဆိုရင်တခြားဆွဲလို့ရမယ့်နည်းလမ်းမျိုးစုံရှိသေးတယ်ဒါပေမဲ့ तू က command line ထဲမှာအဲ့လိုမျိုးရလိုက်တာနဲ့ तू ပေးတဲ့ default ဒီပုံစံကကျတော့ဒီ point 3 point ကိုဆက်ပါဆိုတဲ့အဓိပ္ပာယ်ပဲပေါ့နော်အဲ့ဒါလေးပဲ तू ကပါတယ် okay အဲ့ဒါဆိုရင်အဲ့ကောင်လေးကိုပဲကျွန်တော်သုံးပြီးတော့အရင်ဆုံးဆွဲကြည့်မယ်ဒီကောင်အသုံးများပါတယ်ဒီ actထဲမှာဒီ point 3 point ကိုဆက်ပြီးတော့ဆွဲရတာကျွန်တော်တော်တော်များများအဲ့ဒါကိုပဲသုံးကြတာများပါတယ် okay အဲ့ဒါဆိုကျွန်တော်အဲ့ဒါလေးပဲသုံးလိုက်မယ်အဲ့ဒါဆိုရင်သူ့ရဲ့အဓိပ္ပာယ်ကသုံးမယ်ဆိုရင် तू က point လေး3 point ကိုဆက်ရမှာဖြစ်တယ်အဲ့ကြောင့်1 point 2 point 3 point ဒါဆိုဆွဲလိုက်ပါပြီဆက်လိုက်ပြီနောက်ထပ် point လေး3 point ကိုလည်းဆက်ဆွဲခြင်းနဲ့ဆိုအဲ့ဒီတိုင်းပဲ command လေးဆက်ခေါ်လိုက်ပါ1 point 2 point 3 point เนาะဒီတိုင်းလေးဖြစ်သွားပါပြီ okay အဲ့ဒါဆိုရင်ကျွန်တော်တို့နောက်ထပ်ဒီမှာ1 point ပဲကျန်တော့တယ်အဲ့တက် point ကိုကြတော့ကျွန်တော်တို့ဆက်စီရနောက်ထပ် reference point မရှိတော့ဘူးပေါ့နော်အဲ့လို reference point မရှိတော့ဘူးဆိုကျွန်တော်တို့အနေနဲ့ဒီနေရာမှာဆက်ဆွဲဖို့တကယ်တမ်းဆိုတော့နောက်ထပ် point create တ point ရှိမှကျွန်တော်တို့ကဒီကောင်လေးကိုဆက်ပြီးတော့ကကျွန်တော်တို့ကဒီ act line နဲ့ line ဆွဲလို့ရပါပေါ့နော်လောလောဆယ်ကျွန်တော်တို့ကမရှိတော့ဘူးဆိုကျွန်တော်ကဆက်ဆွဲလို့မရဘူးဆိုတော့သဘောဖြစ်သွားပြီပေါ့နော်နောက်ထပ်3 point မရှိတော့ဆို okay ဒါလေးကိုခဏအသာထားမယ် okay အဲ့ဒါဆိုရင်ကျွန်တော်တို့အနေနဲ့ဒီကောင်မှာပြီးတော့ဒီကောင်ကိုကြည့်လိုက်ကျွန်တော်တို့ဒီကောင် point 3 point နဲ့ပဲ3 point 3 point စီပဲသဘောထားပြီးပြမယ်နော်โอเค3 point 3 point မှာ3 point ကိုဆက်လိုက်တဲ့ဟာကဒီမှာ act line တစ် line ရတယ်ဒါတော့ဒီ3 point ကိုမူတည်ပြီးတော့သူဆက်လိုက်တာဖြစ်တဲ့အတွက်သူ့ရဲ့ center ဒီနားလေးကိုရောက်နေတယ်ဒါတော့သူက auto တွက်ထားပေးတာပေါ့နော်ကိုကဒီနေရာမှာ center ဆိုပြီးတော့သတ်မှတ်လို့လည်းမရဘူးသူကသူ့ရဲ့ act ကသူက auto သတ်မှတ်လိုက်တာအဲဒီတော့ဒီ3 point ကို base ယူပြီးတော့သူသတ်မှတ်လိုက်လို့ဆွဲလိုက်လို့ center လေးကဒီနားလေးရောက်နေတယ်ထိုနည်းတူစွာဒီကောင်ဆိုလည်းဒီနားလေးရောက်နေတယ်ပြီးတော့ဒီကောင်က object နှစ်ခုဖြစ်နေတာပါဒီမှာ object တစ်ခုဒီမှာ object တစ်ခု object နှစ်ခုဖြစ်နေတယ် okay အဲ့ဒါဆိုရင်ကျွန်တော်တို့အနေနဲ့နောက်ထပ် act ကိုဒီ set type ဆွဲတဲ့နည်းပေါ့နော် continuous ဆွဲသွားတဲ့နည်းကိုလည်းကျွန်တော်အဲ့ဒါလေးလည်းကျွန်တော်ပြမယ်အဲ့ကောင်ဆိုရင်အပေါ်ကဟာနဲ့ဒီပုံစံလေးတွေမတူတော့ဘဲနဲ့နည်းနည်းလေးကွဲပြားနေတဲ့ဟာမျိုးလေးဖြစ်တတ်တယ်အဲ့လိုမျိုးဖြစ်တတ်တယ်ကျွန်တော်တို့အနေနဲ့ပုံဆွဲတဲ့အခါဒါကတော့ဒီ drafter ပဲဖြစ်ဖြစ်ကျွန်တော်တို့ blue ပဲဖြစ်ဖြစ်ပေါ့နော်ပုံဆွဲဖို့ဒီလိုမျိုး act လေးတွေဆွဲဖို့လိုအပ်လာတယ်ဆိုရင်ကိုယ့်ရဲ့ site situation ကိုကြည့်ပြီးတော့ကိုယ့်အကိုဘယ်လိုဆုံးဖြတ်ပြီးတော့ဒီ act လေးကိုဘယ်လို create လုပ်မှာလဲဆိုတော့ဒါကတော့လုပ်ငန်းပုံမူတည်ပြီးတော့ကိုယ့်ဘက်ကိုပဲစဉ်းစားရမှာဖြစ်ပါတယ်ကိုကြိုက်တဲ့ကိုယ့်ရဲ့ site ရှင်တွေပေါ့ကိုယ့်ရဲ့ကိုဆွဲမဲ့ပုံစံလေးကိုမူတည်ပြီးတော့ကိုယ့်အကိုဘယ်နည်းနဲ့ဆိုရင်ဒီကောင်လေးကအဆင်ပြေမလဲဆိုတော့ကိုယ့်အောင်စဉ်းစားရမှာပေါ့နော် okay အဲ့ဆိုရင်ခုနတိုင်းပဲကျွန်တော်တို့ arc act လေးကိုကျွန်တော်တို့ command နဲ့မှာခေါ်လိုက်မယ်အဲ့3 point တိုင်းပဲကျွန်တော်တို့ယူလိုက်မယ်1 2 3ယူပြီးွားနဲ့ तू ကအဲ့ဒီပြီးွားနဲ့ဒီ3 point ကို1 2 3ဆိုပြီးတော့မဆက်နဲ့ပြီးရင် enter နှစ်ချက်ခောက်လိုက်သို့မဟုတ် space bar နှစ်ချက်ခောက်လိုက် space bar နှစ်ချက်ခောက်လိုက်တာနဲ့ तू ကဒီ point ကို3 point မလိုဘဲနဲ့ auto ဆက်လို့ရတယ်နော်ကျွန်တော်အခုဒီမှာဒီတစ် point ကိုကျွန်တော်မလိုတော့ဘူးနော်မလိုဘဲနဲ့ကျွန်တော် auto သက်ဆက်တယ်နောက်ထပ် space bar နှစ်ချက်ခောက်လိုက်ဒီမှာ auto သက်ဆက်တယ်ပြီးရင်နောက်ထပ်ထပ်ခောက်လိုက်ဒီမှာ auto သက်ဆက်အဲ့ဆိုရင်ဒီပထမ3 point တော့ပထမ3 point ကိုတော့ तू က3 point 3လိုက်တယ်ကျန်တဲ့ point တွေကြတော့3 point မလိုတော့ဘဲနဲ့ဆက်တိုက်ဆက်သွားတယ်โอเคနော်အဲ့ဆိုရင်ခဏဒီ point လေးခဏကျွန်တော်ပြန်ဖြတ်လိုက်မယ်နော်ကျွန်တော်ပြချင်တာတွေတစ်ခုရှိလို့အဲ့ဒါဆိုရင်ခုနကတော့3 point 3 point ယူလိုက်တာ object နှစ်ခုနဲ့ဒီ app line လေး2 line ရပါတယ်ဒီကောင်ဆိုရင်
set type ဆွဲတဲ့နီးနဲ့ဆွဲလိုက်တော့ဒီကောင် object 3ခုဖြစ်သွားတယ်တစ်ခုနှစ်ခုသုံးခုဒီကောင်ကကျတော့ set type ဆွဲလိုက်တာဖြစ်တဲ့အတွက်ဒီ2 point အတွက်ကို AutoCAD ကသူက auto သူက create လုပ်လိုက်တာ center point ကိုဒီကို point တစ် point ဖန်တီးစရာမလိုပဲနဲ့ဒီနှစ်ခုအတွက်ကိုရအောင်သူကဆွဲပြီးတော့သူကသူဒီအကွေးလေးကိုဘယ်လောက်အကွေးလေးနဲ့ဆွဲရမလဲဆိုတဲ့ဟာသူကဖန်တီးပေးလိုက်တာဒီကောင်ဆိုလဲထုံလေးသူဖန်တီးပေးလိုက်တာအဲ့ဒီတော့ဒီနှစ်ခုနဲ့ရှားနာချက်ပါရှိလဲဆိုကျွန်တော်ပြမယ်နည်းနည်းလေးရောင်လေးမကိုက်ပါဘူးဒီ point လေးတွေကျွန်တော်အတိအကျကျွန်တော်ဒီဘက်6 point ကို copy ကူးတာဖြစ်တယ်တော့ကွက်တိကျနေတယ်ဒါပေမဲ့အဲ့လိုမျိုးဆွဲပြီးတော့ဆွဲလိုက်တဲ့အချိန်မှာအတိအကျဖြစ်လာတော့အတိအကျမကြဘူးတွေ့လားနည်းနည်းလေးတွေရောင်လေးတွေကျွန်တော်တို့လွဲနေတယ်ပေါ့နော်လွဲနေတယ်ဒါကတော့သူကစက်တက်ယူပြီးတော့ဆွဲလိုက်တဲ့ဖြစ်တဲ့အတွက်သူကသူစဉ်းစားပြီးတော့သူက AutoCAD က point ကို center point သူ create လုပ်ပေးလိုက်တာကျွန်တော်ကကျတော့ base 3 point ကိုယူပြီးတော့မှ center point ကိုသူက create လုပ်လိုက်တာပေါ့နော်အဲဒီသဘောမျိုးလေးကိုသူကဒီ X ဆွဲတဲ့အနေထားမှာသိဖို့လိုအပ်တယ်အဲဒီတော့ဒါကတော့ဆွဲပုံဆွဲနည်းဒါတော့ဆွဲပုံဆွဲနည်းကဒီလိုမျိုးရှိတယ်ကိုလိုအပ်တဲ့အချိန်ကျရင်ဒီလိုပဲ3 point နဲ့ယူပြီးတော့ပဲဆွဲမလားစက်တိုက်နဲ့ယူပြီးတော့ပဲကိုဆွဲမလားဒါကတော့ကိုယ့်အကိုဒီကိုယ့်ရဲ့အရှင်တွေကြည့်ပြီးတော့ကိုယ့်အကိုဆုံးဖြတ်မှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီ app ကို default ထဲမှာပါနေတဲ့ဆွဲပုံဆွဲနည်းလေးကိုသဘောပေါက်ပြီလို့ထင်ပါတယ်အဲဆိုရင်နောက်ထပ်ကျွန်တော်တို့နောက်ထပ်နီလန် X ဆွဲတဲ့နီလန်တွေနောက်ထပ်အများကြီးရှိပါသေးတယ်အဲဆိုရင်ကျွန်တော်တို့ပထမဆုံးနံပါတ်1နီလန်ရပြီနံပါတ်2နီလန်ဆွဲဖို့အတွက်ကိုဒါကတော့ကျွန်တော်ဒီစာကလေးတစ်ခုကိုကျွန်တော်ဖန်တီးထားတယ်ကျွန်တော် reference အနေနဲ့ပြခြင်းလွယ်ကူကူလေးကျွန်တော်ပြခြင်းလို့ပေါ့နော်ဒါကတော့ reference အနေနဲ့ဟိုဒါဒီကောင်လေးကိုသုံးပြီးတော့ထည့်ဆွဲမယ်ဒါကတော့ကိုယ့်ဘက်ကိုဆွဲတဲ့အချိန်ကျရင်တော့ကိုယ့်ရဲ့ reference ကိုဘယ်လိုဆွဲရမလဲကိုယ့်ဘက်ကိုစဉ်းစားပြီးတော့ကိုယ့်ရဲ့ဟာကိုကြည့်ပြီးတော့ဆွဲရမှာပေါ့နော်โอเคအဲဆိုရင်နံပါတ်2နီလန်ကျတော့ step point ရဲ့တဲ့ step point ရဲ့ center ရဲ့အံ့ကိုသုံးပြီးတော့ဆွဲပါတဲ့အဲ့ command ကကျတော့ဒီမှာ s ဆိုပြီးတော့ command ရိုက်လိုက်ရင်ဒီကောင်လေးမဝင်တော့ဘူး s ဆိုပြီးတော့ command ရိုက်ရင်ဝင်မှာဒီကောင်ပဲဝင်မှာအဲ့တော့ဒီမှာကကျတော့ဒီကနေပြီးတော့သွားပြီးတော့ပဲကျွန်တော်တို့တွေသွားပြီးတော့ဒီ click လေးနဲ့ပဲခေါ်လိုက်ပါ step point center point end point okay step point ကကိုကြိုက်တဲ့နေရာမှာထားပြီးတော့ तू ကပြောတာ step point ရဲ့ center point ကိုယူပါတယ်ပြီးတော့ကိုကအဲ့ကျန် तू ကဒီမှာဒီ act ကြီးဆွဲလို့ရနေပြီเนาะ act ကိုဆွဲလို့ရတယ်ကိုဘယ်နားမှာရက်ရှင်တဲ့နေရာလေးမှာရက်လိုက်အောင်ပဲဒါပဲအဲ့ကျတော့ step point ရယ်ပြီးတော့ center point ကိုရှာရမယ် center point ကိုရှာပြီးသွားရင် end point ကကိုဘယ်နားမှာရက်ရှင်နေရာမှာရက်ပြီးတော့ရက်လိုက်အောင်ပဲပေါ့เนาะဒါကနီလန်တစ်ခုဒါကတော့ဟိုကိုယ့်ရဲ့ပုံမှာကိုယ့်ရဲ့ reference က step point ရဒီနားမှာရှိမယ်ကိုယ့်ရဲ့ step point ဒီနားမှာ center point ကကိုယ့်ရဲ့ center point ဒီနားမှာရှိမယ် end point ကကိုဒီနားမှာရက်ရှင်တယ်ဒါတော့ကိုယ့်ဘက်ကိုကြိုက်တယ်လို့ကိုယ့်ဘက်ကိုဆွဲရမှာပေါ့နော်ဒါတော့ကျွန်တော်မြင်သာအောင်စာကယ်လေးဆွဲပြီးပြထားတာโอเคနောက်ထပ်နီလန်တစ်ခုကကြတော့ step point ပြီးတော့ center point ပြီးတော့ angle โอเคအဲကြောင့် step point ကကျွန်တော်ဒီနားကဆွဲမယ်ပြီးတော့ center point နဲ့ဒီကောင်မဲ့ center point ပြီးတော့ angle ကိုဘယ်လောက် angle ဆွဲမှာလဲကိုဆွဲတဲ့ angle ကိုမူတည်ပြီးတော့ကိုထားခြင်းတဲ့ angle ကိုမူတည်ပြီးတော့ဒီ ဒီမြင်းကွေးလေးရဲ့အရှည်ကသူက auto ဆွဲသွားမှာဖြစ်တယ်အဲကြောင့်ကို angle ဘယ်လောက်ဆွဲခြင်းတာလဲဟိုမှာကျွန်တော်60 degree ဆွဲခြင်းတယ်ပေါ့နော်60 degree ဆိုတော့ကျွန်တော်ရိုက်ချလိုက်မယ်အဲ့ဆိုရင်ဒီမှာကြည့်ပါ okay အဲ့ရဲ့တတ်မှတ်ချက်ကိုကျွန်တော်ဒီမှာပုံလေးဆွဲပြီးတော့တိုင်းပြမယ်အဲ့ဆိုရင်ကျွန်တော်တို့ကသူသုံးတဲ့ command ကိုပေးပြီးတော့ degree 60ယူပြီးတော့ဆွဲလိုက်တာဒီလိုလေးထွက်သွားတယ်ပေါ့နော် okay အဲ့ဆိုရင်ကျွန်တော်တို့ဒါလေးကိုဘယ်လိုကြောက်ပေါင်းကြလဲပြမယ်ကျွန်တော်ဒါလေးကို line လေးတစ် line နဲ့ဆက်လိုက်မယ်သူရဲ့နှစ်ခုပေါ့နော်အစနဲ့အဆုံးပိုင်းလေးဆက်လိုက်မယ်ပြီးတော့သူ့ရဲ့ angle လေးကိုတိုင်းပြမယ်60ဒါပါပဲသူက60 degree ကိုဟိုဒါ angle နဲ့ဆွဲမယ်ဆိုရင်သူ့ရဲ့အဲ့လိုတက်မှတ်လိုက်တာနဲ့သူ့ရဲ့ဒီ act လေးကမဖြစ်မနေရှိရမယ့်နေရာမှာသူကသွားပြီးတော့ရှိနေမှာဖြစ်ပါတယ်ကျွန်တော်တို့အခုနောက်ထပ်နီလန်တစ်ခုကိုကျွန်တော်တို့ဆွဲပါမယ်နောက်ထပ်နီလန်တစ်ခုကကြောင့်ကျွန်တော်တို့သုံးမဲ့နီလန်တစ်ခုက step point ရယ် center point ရယ် lunge ကိုကျွန်တော်တို့သုံးပြီးတော့ဆွဲမှာဖြစ်တယ်အဲ့ဒီတော့ကျွန်တော်ဒီကောင်လေးကိုကျွန်တော်တို့ click ထောက်လိုက်မယ်click ထောက်ပြီးတော့ခေါ်လိုက်မယ်ပြီးတော့ step point ကိုကျွန်တော်တို့ဒီနေရာလေးမှာယူလိုက်မယ်
ပြီးရင် center point ကတော့ကျွန်တော်တို့ reference ယူရတာတော့ဒီကောင်လေးကိုပဲယူရတာဖြစ်တဲ့အတွက် reference ယူလိုက်မယ်အဲ့လိုမျိုးသူကယူလိုက်ပြီးဆိုတော့ direction ကဒီဘက်ကိုဒီလို direction ပြနေပါပြီဘာကြောင့်လဲဆိုတော့ကျွန်တော်တို့ယူလိုက်တဲ့ဒီ step point နဲ့ center point က direction ကသူကတွက်ပြီးတော့သူက auto ပြပေးတာဖြစ်တဲ့အတွက်ဒီ direction အတိုင်းပဲဖြစ်နေပါပြီ okay အဲ့ဒါဆိုကျွန်တော်တို့အရှိကိုကျွန်တော်တို့ထည့်မယ်အရှိကိုကျွန်တော် lunch ကိုကျွန်တော်400လောက်ဆွဲမယ်လို့သတ်မှတ်လိုက်မယ်ပေါ့နော်400 okay အဲ့ဒီတော့သူသတ်မှတ်လိုက်တဲ့400ဆိုတာဘာလဲဆိုတော့ကျွန်တော်တို့အနေနဲ့သိဖို့လိုတယ်သူသတ်မှတ်လိုက်တဲ့400ဆိုတာကဒီ step point နဲ့ m point နဲ့ကိုမြင်းအဖြောင့်ဆွဲပြီးတော့ရတဲ့ dimension ကိုသူကပြောတာပါအရှိကိုသူသတ်မှတ်ပေးတာပါအဲ့ဒီတော့ကျွန်တော်တိုင်းပြမယ်400အဲ့လိုမျိုးသူသတ်မှတ်ပေးတာဖြစ်ပါတယ်အဲ့ဒီတော့သူသတ်မှတ်ပေးတဲ့400ကကျွန်တော်တို့ဒီအဲ့ဒီတော့ဒါကကိုကဆွဲကျင်တဲ့အချိန်ကျရင်ကိုကဆွဲကျင်တာကဘလို့ဆွဲကျင်တာလဲဒီ s လမ်းကိုသတ်မှတ်ခြင်းနဲ့ဆိုရင်နောက်ထပ်နီးလမ်းတစ်ခုနဲ့သုံးရမယ်ကိုသတ်မှတ်ရှင်တာကဒီကိုဆွဲတဲ့မြင်းကွေးလေးရဲ့အစပိုင်းနဲ့အဆုံးပိုင်းကိုအဖြောင့်ဆွဲရင်ဘလောက်လူချင်းလဲဆိုတဲ့ဟာကိုသတ်မှတ်ချက်နဲ့ကဒီပုံစံတိုင်းပေါ့နော်ကိုကအခုအဲ့လိုမျိုးသတ်မှတ်ချက်တိုင်းဆိုကိုက400လူချင်းတော့သတ်မှတ်လိုက်တယ်ဆိုရင်ဒီပုံစံတိုင်းဆွဲရမှာဖြစ်တယ် step ရဲ့ center ရဲ့ lunch ရဲ့ကိုသုံးရမှာဖြစ်တယ် okay နောက်တစ်ခုကကြတော့ကျွန်တော်တို့နောက်ထပ်နီလန်တစ်ခုကကြတော့ကျွန်တော်တို့ step point နဲ့ end point နဲ့ angle နော်အားကြတော့ဒီကောင်ကျတော့တူတူပဲခုနကဟိုကောင်နဲ့တူတူပဲဒီကောင်ကျတော့ဒါပေမဲ့ဒီတစ်ခါကျတော့သူ end point ကိုအရင်သတ်မှတ်ပေးတာဖြစ်တယ်အဲဒီတော့ step point ကတော့ကျွန်တော်ထုံးစံနဲ့ဒီနားလေးမှာဆွဲမယ်ပြီးတော့ step point ရဲ့ပြီးတော့ end point နော် step point ရဲ့ end point ကဒီနားလေးမှာသတ်မှတ်လိုက်မယ် step point ရဲ့ end point angle ရပြီ angle ကိုဘယ်လောက် degree ဆွဲချင်တာလဲကျွန်တော်ဒီက90 degree ဆွဲချင်တယ်ဆိုပြီးတော့90ရိုက်လိုက်မယ်အားဆိုရင်နော်အားဆိုရင်ကျွန်တော်တို့သူ့ရဲ့ဒီ act 4ပေါ်မူတည်ပြီးတော့နော်ဒီ act 4ပေါ်မူတည်ပြီးတော့သူက center point ဒီကိုရောက်သွားပြီနော် center point ဒီကိုရောက်သွားပြီကျွန်တော်တို့ကသတ်မှတ်လိုက်တာက step point နဲ့ကျွန်တော်တို့သတ်မှတ်လိုက်တာ step point နဲ့ end point နဲ့ကိုသတ်မှတ်ပြီးတော့ကျွန်တော် degree တစ်ခုနဲ့ဆွဲမယ်ဆိုတော့သတ်မှတ်လိုက်တာဖြစ်တယ်အဲ့ဒီတော့ဒီကောင်လေးကို degree 90ရမရကျွန်တော်စစ်ကြည့်မယ်90 degree သူဆွဲပေးတာဖြစ်ပါတယ်ဒါဆွဲပုံဆွဲနည်းလေးတွေပေါ့နော်ကိုလိုအပ်ချက်ရကိုပေါ့ဆွဲမယ်ဆိုတော့ကိုကြိုက်တဲ့နီလန်နဲ့သုံးရမှာဖြစ်တယ်အဲ့ဒီတော့နောက်တစ်ခုကကြတော့ step point နောက်တစ်ခါကျတော့ end point နောက်တစ်ခါ direction ဒီကကြကိုကြိုက်တဲ့ direction ကိုပေါ့ကိုမောက်လေးနဲ့ယူလို့ရတယ်အဲ့ကျတော့ step point end point ကကိုဒီမှာဆွဲခြင်းတယ်ပြီးရင် direction ဘယ်ဘက်သွားခြင်းတယ် direction ကိုကြိုက်တဲ့မြင်းကွေးတန်းကိုလွတ်ရှင်တဲ့နေရာလေးမှာလွတ်လိုက်တာနဲ့သူကအော်တိုမြင်းကွေးလေးတစ်ခုကိုသူကရမှာဖြစ်တယ်အဲဒီတော့ကျွန်တော်ကဒီနားလေးမှာကိုဒီအချိန်မှာမောက်လေးကိုဘာမှလုပ်စရာမလိုမောက်လေးကိုဟိုဘက်ဒီဘက် direction လေးလုံနေအောင်နဲ့သူကသတ်မှတ်နေတယ်အဲဒီတော့ကိုကဘယ်လောက်ဒီလောက်မြင်းကွေးလေးဆွဲကျင်တာလားဒီလောက်အကွေးလေးဆွဲကျင်တာဒီလောက်အကြီးဆွဲကျင်တာလားဘယ်လောက်ဒီဆွဲကျင်တာလဲကိုဆွဲကျင်တော့ကိုအောင်သတ်မှတ်လို့ရတယ်သတ်မှတ်ပြီးတော့လွတ်လိုက်ပါလွတ်လိုက်တဲ့သူကမြင်းကွေးလေးဆွဲပြီးတော့သူကအော်တိုစင်တာလေးသူသတ်မှတ်ပြီးမှဖြစ်ပါတယ်ကျွန်တော်တို့နောက်ထပ်နီလန်တစ်ခုနဲ့ထပ်ဆွဲမယ်နောက်ထပ်နီလန်တစ်ခုကကြာကျွန်တော်တို့ဒီ step point ရဲ့ end point ရဲ့ radius ရဲ့ပေါ့နော်အဲ့ဒီတော့ဒီကောင်လေးကိုကျွန်တော်ယူလိုက်မယ်ကျွန်တော် step point လေးကိုကြိုက်တဲ့နေရာလေးမှာပဲစလိုက်ပေါ့နော်စမယ် end point ကိုလည်းဒီနားလေးမှာဆုံးညင်တဲ့နေရာလေးမှာကိုဆုံးညင်တဲ့နေရာလေးမှာဆုံးမယ်လို့သတ်မှတ်လိုက်ပေါ့နော်ပြီးသွားရင်သူကဒီမှာ direction လေးသူပြနေပြီသူ direction လေးသူပြနေပြီအဲ့ဒီအချိန်မှာကျွန်တော်က radius ကိုဘယ်လောက် radius သူကအဲ့ဒီအချိန်မှာကျွန်တော်တို့နေ radius သတ်မှတ်တာကကျွန်တော်တို့သတ်မှတ်ရှင်တဲ့ radius ကိုသတ်မှတ်လို့မရတော့ဘူးအဲ့ဒီအချိန်မှာ तू ကကျွန်တော်တို့သတ်မှတ်လိုက်တဲ့ radius ကကျွန်တော်တို့သတ်မှတ်လိုက်တဲ့ radius ကကျွန်တော်တို့ခုဒီဆွဲထားတဲ့ step point နဲ့ end point အကွေးပေါ်အနည်းဆက်ဆုံးကိုက်မှ तू ကဒီ curve line လေးတစ်ခုကို तू က arc line လေးတစ်ခုကို तू ကဆွဲပေးမှဖြစ်တယ်ကျွန်တော်တို့သတ်မှတ်လိုက်တဲ့ radius ကကျွန်တော်တို့အခုဖြစ်နေတဲ့ဒီနှစ် point ကို step point နဲ့ end point ကိုယူပြီးတော့ကွေးမဲ့အကွေးနဲ့ radius နဲ့မကိုက်ဘူးဆို तू က umbilic ဆိုပြီးတော့ तू ကပြမှာဖြစ်တယ်အဲ့ဒီတော့ကျွန်တော်တော့ဆယ် radius ကိုကျွန်တော်200လောက်သတ်မှတ်လိုက်မယ်နော်200လောက်သတ်မှတ်လိုက်မယ်ဆိုရင်ဒီမှာကြည့်လိုက်အဲ့ဒါဆိုရင်တော့ तू ပြပေးနိုင်တယ်တိုင်းကြည့်လိုက်မယ်နော် radius ကို200ကွက်တိကြတယ်အဲ့ဒါဆိုရင်တော့မှန်တယ်အကေထပ်ဆွဲမယ်အဲ့တိုင်းလေးပဲ step point end point အဲ့နေရာကိုယူလိုက်မယ်ပြီးရင် direction ကျွန်တော်ယူမယ်
ပြီးဒီတိုင်းပဲ direction ယူပြီးသွားပြီဆိုကျွန်တော် radius ကိုဒီတခါ900လို့သတ်မှတ်လိုက်900သတ်မှတ်ဆိုရဲသူကရသေးတယ် step point နဲ့ end point ကကျွန်တော်တို့ direction ယူပြီးတော့ဆွဲထားတဲ့ဟာလေးကဒီ radius ထိသူဆွဲပေးနိုင်သေးတယ်အခုအဲ့ step point နဲ့ end point ကိုပဲထပ်ယူမယ်ယူပြီးသွားရင်ဒီတစ်ခါကိုကျွန်တော် radius ကိုနည်းနည်းလေးသတ်မှတ်လိုက်မယ်ဥပမာ10လောက်ပဲသတ်မှတ်လိုက်မယ်အဲ့ဆိုသူက unbalance ဆိုပြီးတော့ပြတယ်သူဆွဲလို့မရဘူးပေါ့နော်သူပြောတဲ့အတိတ်ပဲသူဆွဲလို့မရဘူးပေါ့အဲ့ဒါမလို့ကျွန်တော်တို့ကအဲ့ပုံစံကိုသုံးမယ်ဆိုရင်ဒီကိုကောက်တဲ့ step point နဲ့ end point ကိုမူတည်ပြီးတော့ radius ကလည်းနီးစပ်ဆုံးကိုက်နေမှသူကဒီကောင်ကိုသူကဆွဲပေးနိုင်မှာဖြစ်ပါတယ်။ Okay နောက်ထပ်နီလန်တစ်ခုထပ်ကြည့်မယ်။နောက်ထပ်နီလန်တစ်ခုကျတော့ကျွန်တော်တို့ step point ရဲ့တဲ့ center ဒီက center ကိုယူမယ် center ရဲ့ step ရဲ့ end ရဲ့ Okay အဲဒီတော့ဒီကောင်လေးကို reference လေးဒီမှာဒီကောင်ကို center လို့သတ်မှတ်လိုက်မယ်ပြီးရင်ကျွန်တော်တို့ step point ရဲ့ center ရဲ့ step ရဲ့ end ရဲ့ပြီးတော့ end ကိုကြိုက်တဲ့နေရာမှာစုံလို့ရတယ်ကိုပန်ကိုတာ direction ကိုဘက်မှာဆွဲခြင်းလဲဆွဲခြင်းနေရာတွေမှာဆွဲလိုက်တာသူ့ဘန်သူဆွဲလို့ရတာ free hand သဘောမျိုးပါပဲလွယ်ပါတယ်ဒီကောင်ကလည်းเนาะဒီ reference ယူပြီးွားနဲ့ကိုကြိုက်တဲ့ direction နဲ့ဆွဲလို့ရတယ် okay နောက်ထပ်နီလန်တစ်ခုကကျတော့ကျွန်တော်တို့ center ရဲ့ step ရဲ့ angle ရဲ့เนาะ center ရဲ့ step ရဲ့ angle ဒါလည်းလွယ်ပါတယ် center ကိုဆွဲမယ်ပြီးတော့ step ကိုကဒီနားလေးမှာဆွဲမယ်ပြီးတော့ angle ကိုဘယ်လောက် angle ဆွဲခြင်းလဲဥမာ30 degree ဆွဲခြင်းလဲ30 degree ရိုက်ချလိုက်အောင်မယ်ရိုက်ချပြီးွားရင်မှန်ကိုခုနလိုပဲစစ်ကြည့်လို့ရတယ်ဒီကောင်လေးတွေကတော့တိတ်တော့မသုံးပေမဲ့လည်းလိုအပ်လာရင်ဆွဲတက်ဖို့အတွက်ကိုတော့ဒါမျိုးလေးကျင့်တာဖို့ပေါ့နော်ကျွန်တော်တို့လေးဒီလိုလေးကျင့်တာပါပဲဘာတော့မခက်ပါဘူးဒီ तू ကဒီမှာ command line မှာပြထားတဲ့အတိုင်းလေးလိုက်ပြီးတော့ကိုဆွဲကြည့်ပြီးတော့မှန်ကိုပြန်စစ်ကြည့်တယ်လို့မှန်တယ်ဆိုရင်ဒါကိုဆွဲတယ်မှန်တယ်ပေါ့နော်ဒါဆိုရင်အခုကျွန်တော်ဆွဲလိုက်တဲ့30 degree ကျွန်တော်ယူလိုက်တယ်ဒီမှာ तू တိုင်းမိတယ်30 degree ရပါတယ်ဒါဆိုရင်ကျွန်တော်တို့ဒီ act ဆွဲပုံဆွဲနည်းလေးမှန်သွားပြီဒါဆိုရင်ကျွန်တော်တို့နောက်ထပ်ဆွဲပုံဆွဲနည်းတစ်ခုကိုကျွန်တော်လေ့လာမယ်နောက်ထပ်ဆွဲပုံဆွဲနည်းတစ်ခုကကျွန်တော်တို့ center point ရယ် step point ရယ် launch ရယ်ဒီကောင်လည်းအပေါ်ဟာနဲ့တူပါပဲကျွန်တော်တို့ဒီ center နဲ့ကျွန်တော်တို့ step နဲ့နေရာပြောင်းသွားတာတွေ့လို့ကျွန်တော်တူပါပဲအဲဒီတော့ center point အရင်စတည်တယ် reference ကို center point စတည်တယ်ပြီးတော့ step point ပြီးတော့ launch ကိုဘယ်လောက်ဆွဲခြင်းလဲကိုဆွဲခြင်းတဲ့ launch လေးကိုသတ်မှတ်မယ်ဥမာ300ဆွဲခြင်းတဲ့ဆို300သတ်မှတ်လိုက်ပါဆွဲပြီးွားရင်သူပေးတဲ့သတ်မှတ်ချက်ကခုနကတော့ဟိုကောင်နဲ့တူပါပဲကိုဆွဲလိုက်တဲ့ step point နဲ့ end point ကိုမြင်းအဖြောင့်တိုင်းလိုက်တယ်တောင်းလိုက်မြင်းအဖြောင့်အနေနဲ့ဒီရတဲ့ launch ပေါ့နော်အဲ့သဘောမျိုးသူကသတ်မှတ်တာဖြစ်ပါတယ်အဲဒီတော့ step point နဲ့ end point ကိုဒီ horizon နဲ့အတိုင်းပေါ့နော်အဖြောင့်တိုင်းလို့ရတယ်ကျွန်တော်တို့ဒီအဖြောင့်တိုင်းလို့ရတယ်ကျွန်တော်တို့ဒီ distance လေးကိုသတ်မှတ်ပေးတာဖြစ်ပါတယ်အဲ့ဒါဆိုရင်ကျွန်တော်တို့ဆွဲပုံဆွဲနည်းရပြီဖြစ်ပါတယ်နောက်ဆုံးနည်းကြတော့ကျွန်တော်တို့ခုနကပြောတဲ့ continue နည်းဆိုတာကျွန်တော်ခုနကတော့ပြထားပြီးပါပါစက်တိုက်ပြက်ဆိုတဲ့ဆွဲတဲ့နည်းပါအဲဒီတော့ဆွဲတယ်ပြီးတော့ under ခောက်တယ်ပြီးတော့ဆွဲတယ်ပြီးတော့ under ခောက်တယ်အဲ့သဘောမျိုးပါပဲဒီကောင်ကျတော့စက်တိုက်ဆွဲတဲ့နည်းပါဒါကျတော့ကိုလိုအပ်ရင်လိုအပ်သလိုသုံးလို့ရပါတယ်ဒါဆိုရင်တော့ကျွန်တော်တို့ဒီadd ဆွဲပုံဆွဲနည်းလေးကိုသဘောပေါက်ပြီလို့ထင်တယ်ကျွန်တော်တို့အသုံးအများဆုံးဆွဲနည်းရတော့ကျွန်တော်ခုနကတော့ပြောတယ်ကျွန်တော်တို့ဒီ add command ရိုက်လိုက်တာနဲ့ default ပါနေတဲ့3 point နည်းရတော့ကျွန်တော်တို့အသုံးများပါတယ်3 point နည်းရယ်ပြီးတော့စက်တိုက်ဆွဲမဲ့ဆိုရင် under ဆက်ခေါက်သွားတာရယ်ဒါကိုပဲကျွန်တော်တို့ဒီ add ဆွဲတဲ့ဒီမြင်းကွေးတွေဆွဲတဲ့နေရာမှာအဲ့ဒါကိုပဲအသုံးများတယ်ကျန်တဲ့ဒီကောင်တွေကတော့ကိုကဘာနဲ့ဆွဲဖို့လိုအပ်ရင်အဲ့ကောင်နဲ့ဆွဲဖို့လိုအပ်တယ်ဆိုရင်ဒီ option ကိုသုံးပြီးတော့ဆွဲပါဒီလောက်ဆိုရင်တော့ add ဆွဲပုံဆွဲနည်းပြည့်စုံပြီလို့ထင်ပါတယ်